ပါရီမြို့တော်အကြမ်းဖက်တိုက်ခိုက်ခံရမှုတွေကြောင့်အမေရိကန်ပြည်ထောင်စုမှလည်းစိုးရိမ်မှုတွေကြီးထွားလာနေပြီး2016သမ္မတရွေးကောက်ပွဲမဲဆွဲစည်းရုံးသူတွေရဲ့ဦးတည်ချက်ကိုလည်းရွေးသွားစေခဲ့ပါတယ်။နှစ်ပါတီစလုံးကအရွေးချက်ခံမဲ့သူတွေဟာဒီစိုးရိမ်မှုတွေကိုဒီတုံ့ပြန်ပြီးတော့မဲဆွဲနေကြတယ်လို့ View သတင်းတောက်ဂျင်မတ်လုံးသတင်းပေးပို့ထားတာကိုတော့ဦးချော်ဆန္ဒကတင်ပြထားပါတယ်ရှင်။ပါရီမြို့မှာအကြမ်းဖက်တိုက်ခိုက်မှုတွေကြောင့် Republican Party က Donald Trump ဟာမဲဆွေရမှာအမိမြေကာကွယ်ရေးကိုဦးစားပေးအလေးထားလာခဲ့ပါတယ်။ I've gone up. Everyone else is going to ကျွန်တော်ကတက်လာတယ်။ကြံတဲ့သူတွေကကြာသွားတယ်။အကြောင်းရင်းကတော့လူထုအနေနဲ့ကျွန်တော်ဟာအကောင်းဆုံးအကာအကွယ်ပေးနိုင်သူဖြစ်တယ်လို့မြင်ကြတယ်။ခင်ဗျားတို့လုံခြုံရေးအတွက်အစွမ်းကုန်တိုက်ခိုက်သွားမှာပါ။ Republican Party ကပဲ Marco Rubio ဟာလည်း IS ကိုတိုက်ခိုက်ဖို့အတွက်အပြင်းထန်ထောက်ခံပြောကြပါတယ်။သူနိုင်ကိုနိုင်မှာပဲ။ဒါဟာတိတ်အရေးကြီးတဲ့ချင်းချမှုပါဒီအရေးကိုနောက်ကြမှာထားလို့မယ်ဆိုရင်သူတို့ကိုနိုင်မှုခက်ခဲသွားပါလိမ့်မယ်ဒီမိုကရက်ပါတီကဝင်ပြိုင်မဲ့ Hillary Clinton ကလည်း Our goal is not to deter or contain ကျမတို့ရည်မှန်းချက်ဟာ IS တွေကိုတားဆီးဟန့်တားဖို့မဟုတ်ပါဘူးအနိုင်ယူချိန်မုံဖို့ဖြစ်ပါတယ်အောင်မြင်ဖို့အတွက်လေကြောင်းတိုက်ခိုက်မှုနဲ့မြေပြင်တပ်ဖွဲ့တွေတွေ့ပြီး IS တွေစီကနေနယ်မြေတွေပြန်သိမ်းပိုက်ရမှာဖြစ်ပါတယ်ဒီလိုအကြမ်းဖက်မှုနဲ့အမျိုးသားလူမျိုးရေးကိုဦးစားပေးတဲ့မဲဆွဲမှုပုံစံဟာ Republican တွေအဖို့အထောက်အကူဖြစ်စေမယ်လို့ Stuart Rosenberg ကသုံးသပ်ပါတယ်။ His problems. But traditionally foreign policy, you know, the Republicans have been the party. အစင်းလားအပြင် Republican တို့ရဲ့နိုင်ငံရေးဝါဒဟာအင်အားနဲ့ကာကွယ်ရေးကိုအခြေခံပါတယ်။ဒါကြောင့် American ပြည်ထောင်စုအနေနဲ့ရှိလာတာဟာ Republican တွေအတွက်အထောက်အကူဖြစ်စေပါတယ်။အခုလောလောဆယ် Republican ဘက်မှာတော့ Donald Trump ကရှေ့ကပြင်းနေပြီးလူထုရဲ့စိုးရိမ်မှုကိုအဆုံးချလိုဟန်ရှိတယ်လို့ John Forty ကသုံးသပ်ပါတယ်။ He doesn't have a national security background. He says some ဟိုမှာအမျိုးသားလုံခြုံရေးနောက်ခံမရှိပါဘူး။သူကလှုံ့ဆော်တဲ့သဘောမျိုးပြောပါတယ်။ဒါပေမဲ့သူဟာစိုးရိမ်စရာတွေနဲ့ကစားနေသေးပါ။လူဝင်မှုကိစ္စကိုစိုးရိမ်ပါလေ။လုံခြုံရေးအပေါ်စိုးရိမ်နေရတဲ့ကိစ္စဟာတာရှည်ဖြစ်ရှင်မှဖြစ်ပါလိမ့်မယ်လို့ William Goldstone ကဆိုပါတယ်။Whether that heightened concern will ကုကြီးထွားနေတဲ့စိုးရိမ်စရာဟာ2016ခုနှစ်ရွေးကောက်ပွဲအထိရှိနေအောင်မလားဆိုတာကတခြားပါအခုတော့ဓာရီဟာနိုင်ငံရေးရပြောကြဆိုကြရမှာအရေးပါနေပါတယ်တမရလောင်းရွေးချယ်ရမှာကြရက်ရိုက်နေပါတယ်ဒီအကြမ်းဖက်မှုအပေါ်စိုးရိမ်စရာတွေဟာဖေဗရူလာ1ရက်နေ့ကစပြီး Iowa ပြည်နယ်မှာအမတ်လောင်းတွေရွေးချယ်ဖို့ပြင်ဆင်နေခြင်းအရေးပါတဲ့ဒီကာလမှာဖြစ်ထွန်းလာတာဖြစ်ပါတယ်ခင်ဗျာ